အားလုံးပဲမင်္ဂလာပါရှိုင်းတူတာ ကျွန်တော်ရဲ့ Facebook page ကိုလည်း like and follow လေးလုပ်ပေးထားဖို့မေတ္တာရက်ခံပါတယ်ခင်ဗျာစီစဉ်လေးရှင်းလိုက်အောင်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်တို့ပေါ့နော်ဒီကဲတို့ပေါ့နော်ဒီဖုန်းကတော့ ဒီ တူကအများကြီးပေါ့နော်အများကြီးဆိုတာကကျွန်တော်ဒီဖုန်းတစ်လုံးမှရှိတယ်ပေါ့နော်ဒီ နောက်ပြန်ရင်ကျွန်တော်တို့စင်းတက်ပေါ့နော်စင်းတက်ကိုယ်ဝယ်လိုက်တဲ့ဖုန်းကတကယ်လို့ပေါ့နော်စကန်ဖုန်းတွေဆိုတော့သူများသုံးမိသားဆိုတော့ဘယ်ဟာကောင်းလဲမသိဘူးဘယ်ဟာမကောင်းမှန်းလဲမသိဘူးပေါ့နော်အဲ့တော့စင်းစလော့တွေပါလို့ဆရာကြီးပါဆစ်လို့ရတယ်အဲ့မှာကိုစင်ကတ်ထည့်ပြီးတော့ဆစ်လို့ရရပေါ့နော်ကဲနောက်ပြကြတော့ကျွန်တော် SD ကပေါ်ကီးတို့ပေါ့နော်ကျွန်တော်အခုပြမယ်ပေါ်လုံးကီးပေါ်လုံးကီးပဲနှိပ်ကြည့်လိုက်ပေါ့နော်အဲဆိုအစိမ်းအောင်ပြနေကောင်းတယ်ပေါ့နော်ပေါ်ကလုတ်ဆိုတော့ပေါ်ကလုတ်နှိပ်ကြည့်လိုက်အဲကောင်းတယ်ဆိုရင်ကျွန်တော်ရတယ်ပေါ့နော်မော်တာဆိုရင်ဒီညမှာကိုယ့်ရဲ့ဗိုက်ဘရေးရှင်းကောင်းလားမကောင်းလားပေါ့နော်အဲကြရင်ကျွန်တော်နှိပ်ကြည့်လိုက်ကိုယ့်ရဲ့ဖုန်းကတုံသွားပြီပေါ့နော်ဒါဗ
ဒါကတော့မီးပေါ့နော်LCD ထိလားမထိလားပေါ့နော်အဲဆိုရင်ကျွန်တော်တို့ညကလာကိုဆက်ရမယ်ပေါ့နော်ကလာကိုဆက်ကြည့်ရမယ်တစ်ချက်ကလာကိုဆက်ကြည့်မယ်အဲကလာကိုဆက်ကြည့်ရမယ်ပေါ့နော်ဆက်ကြည့်ရမှာတော့ကျွန်တော်အကုန်လုံးဆက်ကြည့်ရမယ်ပေါ့ဘာဖြစ်လို့လဲဆိုတော့သူများသုံးမိသားဆိုတော့ကျွန်တော်ဆက်ကြည့်မှရမှာပေါ့နော်ဒါကကြတော့စပီကာဆက်တာပေါ့နော်ကဲအဲဆိုရင်ကျွန်တော်ဒီမှာပေါ့နော်စပီ
ဆိုတော့ဒီမှာတက်စ်ပန်နေဆိုတာရှိပါတယ်တက်စ်ပန်နေဆိုဒီမျိုးလေးကိုကျွန်တော်ဆွဲကြည့်လိုက်ပါတော့အဲသူပြတဲ့အတိုင်းဆွဲကြည့်လိုက်ပါတော့တစ်ခုတစ်ခုချင်းလာဟိုလောက်ကြည့်လိုက်ပါတော့ဒါကတော့စစ်တဲ့နီးကတော်တော်လေးကိုတုံးဝင်ပါတယ်ဒါလေးကကျွန်တော်တို့ဒီမျိုးကိုယ့်အဝယ်မယ်ဆိုရင်ဒီမျိုးစစ်တာများတယ်ပေါ့နော်ကျွန်တော်တို့ အဲ့ဒါကို GPS တို့ Wi-Fi တို့ကောင်းလားမကောင်းလားဆက်လို့ရရပါတော့ကျွန်တော်တို့နောက်ပြန်ကို GPS တို့ Wi-Fi တို့ကောင်းလားမကောင်းလားဆက်လို့ရရပါတော့ဒီမှာပေါ့နော် Wi-Fi ဆိုတော့ Wi-Fi ဒီမျိုးဆက်လို့ရတယ်ဒီ mic တွေပါမကောင်းဆိုပေါ့နော်ကိုဖုန်းတွေပါပြောတဲ့အခါ mic တွေပါကောင်းလားမကောင်းလားဆက်ချင်တယ်ဆိုတော့ mic speaker တက်ဆိုတာရှိတယ်ဒီမှာ speaker တက်ကိုဝင်ပြီးတော့ကျွန်တော် mic တန်ကိုဆက်လို့ရရပါတော့နောက်ပြန
sensor ni bai bono ai bai set tin ne bono na fog camera ni na ve quick back camera ni bai agon set tin ne na ve charging tag de ro bai agon set tin ne bono ya fingerprint sensor bono fingerprint sensor set da chao fingerprint ko ne ji lai me aso okay bai ta ja battery capacity ko set da bono chao battery ni bai so le di ajan min a phi bono di kaung la ma kaung la so da di ma set lo ya bai bono yan apu alun kae ni de di temperature so yin ကျတော့ဘောနော်ဘက်ထရီကအရင်ပူသွားပြီဆိုရင်အရင်ပူနေတဲ့
ဥစ္စာပြနေဆိုရင်တော့ဒါမိုဘယ်တဲ့နဲ့မိုဘယ်တင်ဘောနော်ဘာလို့လဲဆိုတော့ဒါအဲ့ဘက်ထရီကတော့မကောင်းတာများတယ်ပေါ့နော်အဲ့လိုမျိုးဆက်လို့ရပါတယ်အချိန်မင်းအပြည့်ပေါ့နော်တော့ဖုန်းတစ်လုံးကိုအကုန်လုံးခြုံပြီးတော့ဆက်လို့ရတဲ့နေရာပေါ့နော်ဒီနေရာကြတော့ကျွန်တော်ဒီကုတ်တွေနဲ့ဆက်လို့ရတယ်ပေါ့ကျွန်တော်ဖုန်းရဲ့ဒီကုတ်တွေကိုလည်းကျွန်တော်အောက်ကဒစ်စကရှင်မှာထည့်ပေးထ